အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကတော့မြန်မာပြည်တွင်းမှာ trucker မောင်းနဲ့အတွေ့အကြုံရှိတဲ့ကားမောင်းလိုင်စင်ခါဝေးလိုင်စင်ရှိတဲ့သူတွေနဲ့အနေနဲ့ပြည်ပနိုင်ငံဂျပန်နိုင်ငံမှာတွားပြီးတော့ trucker နဲ့ပတ်သက်တဲ့နော်လုပ်ငန်းလုပ်ကိုင်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုအဆုံးထိဆက်ကြည့်ပေးပါဆိုတော့မြန်မာပြည်တွင်းတက်စားလို့ရှိရင်ဂျပန်မှာကတည်တဲ့အတိုင်းပဲလာစားကအစမတန်ကွာတယ်ပေါ့နော်ဆိုတဲ့ခါကျတော့ကို့မှာကကားမောင်းနဲ့တက်တန်းလည်းရှိတယ်ကားနဲ့ပတ်သက်ပြီးတော့မောင်းရတာလည်းစိတ်ဝင်စားရှိတယ်ဆိုလို့ရှိရင်တော့ဒီလုပ်ငန်းနဲ့တွားပြီးတော့ဂျပန်နိုင်ငံမှာအလုပ်လုပ်တင်ပါတယ်ကားကလည်းမတူတဲ့ကားတွေမောင်းအောင်ပဲပေါ့နော်လုံးဝလမ်းပြန်ထွက်နေတဲ့နီဆန်တို့ဟီနိုတို့အီဇူဇူတို့စသဖြင့်နော်ဖူဆိုတို့အဲ့လိုမျိုးကားကြီးတွေကိုတကယ်နောက်ဆုံးပေါ်ကားတွေကိုလမ်းပေါ်တွေမှာတကယ်ကြီးနော်မောင်းရမယ်အခွင့်အရေးပေါ့နော်ဆိုတဲ့အခါကျတော့ဘာလို့လဲဆိုတာကိုကျွန်တော်အနေနဲ့ဆက်ပြောပြပါမယ်ကကြတော့ဒီ trap ကားနဲ့ပတ်သက်တဲ့ဒီ license ပေါ့နော်လိုအပ်တယ် license trap ကားနဲ့ပတ်သက်တဲ့တိုခုတဲဆိုတဲ့နော်ဂျပန်လိုကတော့တိုခုတဲကြီးလို့ခေါ်တဲ့အထူးကျွမ်းကျင်ဆောင်းမီးပွဲเนาะအဲ့ဒီဟာအောင်ရပါမယ်အဲ့ဒီဟာအောင်မှမယ်နောက်တစ်ခုကကြတော့မြန်မာပြည်တွင်းကရမောင်းလိုင်စင်ခါဝေးရှိရမယ်เนาะပြီးလို့ရှိရင်ဂျပန်စာ level ပေါ့เนาะဂျပန်စာ level က M4 နဲ့အထက်ရှိရမယ် M4 အောင်ပြီးသားဆိုလို့ရှိရင်ဒါကမသိလို့ရှိရင်ဂျပန်စာနဲ့ပတ်သက်ပြီးလေ့လာတဲ့သူတွေကတော့ M4 တို့နော်M5 တို့ဆိုတာဘာဆိုတာကတော့သိတယ်ပေါ့နော်မသိသေးတဲ့သူတွေအတွက်ကိုသိချင်တယ်ဆိုရင်ကျွန်တော် comment မှာရေးပေးပါဂျပန်စာ M4 level အောင်ရမယ်နောက်တစ်ခုကကြတော့ယောက်ျားလေးမိန်းကလေးရပါတယ်မိန်းကလေးလည်းရတယ်လို့ယောက်ျားလေးလည်းရပါတယ်နောက်တစ်ခုကယောက်ျားလေးမှာကကြတော့ကျွန်တော်တို့နိုင်ငံရဲ့ဒီစစ်မှုထမ်းဥပဒေအရာအသက်ကန့်သက်ချက်ရှိတာကြောင့်မလို့အသက်22ကနေ29နှစ်အထိကမရပါဘူးเนาะဆိုတဲ့အခါကျတော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီတခုတည်း truck driver စာမေးပွဲကြီးကိုကျွန်တော်မြန်မာနိုင်ငံမှာပဲဖြေလို့ရပါပြီမြန်မာနိုင်ငံမှာဖြေလို့ရတယ်ဆိုတဲ့အခါကျတော့ကျွန်တော်အောက်မှာ link ပေးထားမယ်ပြီးလို့ရှိရင်ဗမာเนาะအဲ့ဒီ link မှာတွားပြီးတော့ Google Form link လေးကိုဝင်ဖြည့်ရမှာဖြစ်ပါတယ်အဲ့ဒါကတော့ဒီ January 31ရက်နေ့နောက်ဆုံးထားပြီးတော့ဆိုတော့ရက်ကတိတ်မရှိတော့ပါဘူးလူကြီးကန့်သက်ထားတာဖြစ်တဲ့ကြောင့်မလို့ဒီမှာတော့အများဆုံးစီးရင်ပေးသွင်းမှုကတော့လိုအပ်ပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့နားမလည်တာသိချင်တာရှိရဆိုလို့ရှိရင်ကျွန်တော်ရှိမှာအောက်မှာ comment ရေးပြီးလို့ရပါတယ်ဒါကမြန်မာနိုင်ငံမှာเนาะဒီစာမေးပွဲကိုကျင်းပလိုက်တယ်ဆိုတော့လုံးဝလက်မလွတ်တဲ့အခွင့်အရေးဖြစ်ပါတယ်အရင်တော့ကမရှိပါဘူးဒါပထမဆုံးအချိန်ဒီတခုတဲဆိုတဲ့ကျွမ်းကျင်เนาะ trucker မောင်းတာနဲ့ပတ်သက်ပြီးစာမေးပွဲကျင်းပပေးတာဖြစ်ပါတယ်အရင်ခက်ကြီးတွေလည်းမရှိပါဘူးများသောအားဖြင့်ကเนาะသူတို့အဲ့လိုမျိုးတင်းတန်းပို့ချပေးမှပြီးတော့မှဟောဖြစ်မှာဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီကျင်းပပြုလုပ်မှာကတော့ကျွန်တော် February 12ရက်နေ့မှာဒီစာမေးပွဲကိုကျင်းပပြီးမှာဖြစ်ပါတယ်เนาะဆိုတော့ကုန်ကျစရိတ်ကလည်းတက်တာတယ်တခြားနိုင်ငံလည်းတွားဖြည့်စရာမလိုဒီလက်မှတ်ရထားပြီဆိုလို့ရှိရင်အချိန်မရွေးအဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ဘယ်เนาะပြည်တွင်းမှာရှိတဲ့မှန်ကန်တဲ့ agency တွေမှာဘယ် agency မှာပဲဖြစ်ဖြစ် truckဒီကျွမ်းကျင်လုပ်သားဗီဇာနဲ့တွားပြီးတော့အလုပ်လုပ်ခြင်းနဲ့ interview တွေရှိတယ်ဆိုရင်ဖြေလို့ရပါတယ်ဆိုတော့လက်မလွတ်တဲ့အခွင့်အရေးကိုကျွန်တော်အနေနဲ့အောက်မှာနော် link Google Form link လေးလည်းချပေးထားမလို့ဒီမူရင်း page ကိုလည်းမူရင်းဒီ post ကိုလည်းကျွန်တော်အနေနဲ့ပေးထားပါမယ်ဆိုတဲ့အခါကျသိချင်တာရှိရင်လည်းကျွန်တော်ဒီအောက်မှာ comment မှာရေးပြီးတော့ mail လို့ရပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အနေနဲ့ဒီဟာနဲ့ပတ်သက်ပြီးတော့သိရတဲ့သတင်းချက်လက်အချက်လက်တွေမှန်သမျှလည်းကျွန်တော်တင်ပေးသွားပါမယ်အားလုံးပဲကျွန်တော်ရဲ့ဒီ YouTube channel လေးကိုဒီ subscribe လုပ်ပြီးတော့စောင့်ကြည့်ပေးပါအောင်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်